ဒုယာတိပြောင်းလဲမှုအကျိုးဆက်အဖြစ်ကမ္ဘာရေမျက်နှာပြင်းပြင်းထန်လာတာကိုကမ်းရိုးတန်းနေပြည်သူတွေအန်တူပြီးရင်ဆိုင်နေရပါတယ်။ရင်ဆိုင်တဲ့နီးလန်းနေတဲ့မှာတော့ရေမဝင်အောင်အိမ်တွေကိုမြှင့်ပြီးတော့စောက်တာရေတက်လာတာကိုစောင့်ကြည့်သတိပေးမဲ့ sensor တွေအသုံးပြုရတဲ့ရေကာတတိုင်းတွေစောက်ပြီးတော့ကာကွယ်ဖို့ကြိုးပမ်းတာတွေပါဝင်ပါတယ်။ Coast versus Climate ကမ်းရိုးတန်းများနဲ့ဥဒုယာတိပြောင်းလဲမှုတတိယအပိုင်းကိုတော့နန်းလောင်ကတင်ပြပေးထားပါတယ်ရှင်။အမေရိကန်ပြည်ထောင်စုအရှေ့ဘက်ပိုင်းဗာဂျီးနီးယားပြည်နယ်နော့ဖော့ခ်မြို့ဟာနိုင်ငံတွင်းရေမြင့်တက်လာတဲ့တောင်ကိုဒုတိယအဆိုးဆုံးရင်ဆိုင်နေရတဲ့မြို့ဖြစ်ပါတယ်။ဒီရေတွေမြင့်တက်လာတာကိုကန်ယူရန်တခြားအထင်ရှားတွေ့မြင်နိုင်ပါတယ်။ဒီဖြစ်ရအားလုံးဟာလူသားတွေရဲ့လိုအပ်ကြောင့်ပေါ်ပေါက်လာတာပါ။အခုတွေ့မြင်နေရတဲ့ရေငန်တွေမှာပေါက်လျက်ရှိတဲ့မြက်တွေဟာဒီရေတွေနဲ့အတူရောက်လာပုံရပါတယ်။မြက်ခင်စိမ်းတွေနေရာမှာရေငန်တွေမှာပေါက်တဲ့မြက်ပင်တွေကအစာထိုးနေရာယူနေကြပါပြီ။မကြာခဏမိုးရွာသွန်းပြီးတော့မိုးသည်ထန်တဲ့အတွက်ရေကြီးရေရှမ်းမှုတွေလည်းအဖြစ်များလာပါတယ်။ဒါကြောင့်လဲနီနာအော်လနာဒိုလိုဒေသခံတွေကရေမဝင်နိုင်အောင်အိမ်တွေကိုမြှင့်မို့ပြည်ထောင်စုအစိုးရစီကအကူအညီတွေရဖို့လိုလားနေပါတယ်။ We have gotten a quote from a contractor that it's going to cost around $400,000. အိမ်ကိုမြှင့်မို့အတွက်ဒေါ်လာ4သိန်းခွဲလောက်ကျမယ်လို့ contractor တွေကပြောပါတယ်။နောက်ပြီးအဲ့ဒီလိုလုပ်နေတဲ့အချိန်တခြားမှာ8လလောက်သွားနေရမှာလေ။အဲ့ဒီအချိန်မှာအိမ်ကျွေးရလဲဆက်ရအောင်မယ်။နောက်ပြီးတော့အိမ်ငှားကားကလည်းရှိသေးတယ်ရှင့်။ဒါကအိမ်ထောင်စုတစ်ခုအတွက်ကုန်ကျစရိတ်ပဲရှိပါသေးတယ်။ဥရူယာတိပြောင်းလဲမှုကြောင့်ထိခိုက်ပျက်စီးရတာတွေကိုပြင်ဆင်နိုင်ဖို့တမရအကျိုးပိုင်တန်းကဒေါ်လာတန်900အထိသုံးစွဲဖို့ဩဂုတ်လမှအတည်ပြုပေးခဲ့တာပါ။ဒါကတော့ဘဟုအစိုးရအရေးပေါ်စီမံခန့်ခွဲရေးဌာနဖီမာမှာအရင်တုန်းကမသုံးခဲ့ဘူးတဲ့ဗနာငွေပမာဏလည်းဖြစ်ပါတယ်။ There's really large investments by FEMA and Army Corps. ဟာအမေရိကန်ကမ်းရိုးတန်းတစ်လျှောက်အခြေခံအဆောက်အအုံပြုပြင်ရေးဖီမာနဲ့အာမီကောကသုံးမဲ့အတော့ကိုများတဲ့ပမာဏပါနောက်ပြီး Federal Highway American အဝေးပြေးလမ်းများစီမံခန့်ခွဲရေးဌာနလိုအုပ်စုတွေကလည်းအနာဂတ်မှာလမ်းတံတားတွေသူ့အလိုလိုဘလို့ကာကွယ်မလဲဆိုတာကိုကြံစလာစေပါတယ်ကမ္ဘာရေမျက်နှာပြင်မြင့်တက်လာတာကို American သနိုင်ငံနဲ့မဟုတ်ပဲတစ်ကမ္ဘာလုံးရင်ဆိုင်နေရတာဖြစ်ပါတယ်Southeast Asia particularly is another hotspot. ပြည်ထောင်စုမြင့်တက်လာတဲ့အခြေအနေနဲ့အပြစ်ထိုင်ရင်ဆိုင်နေရတဲ့နောက်ထပ်ဒေသကတော့အရှိတောင်အာရှပါ။ပင်လယ်ရေစီးကြောင်းတွေပြောင်းတာ၊ရေခဲလွှာတွေအေးပြော်လာတာနဲ့လူတွေရဲ့လုံရက်တွေကြောင့်မြေပြိုမှုတွေကိုတပေါင်းနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဒီနှစ်နွေရာသီကာလမှာဥရောပတိုင်နိုင်ငံတွေနဲ့တရုတ်နိုင်ငံတို့ကသမိုင်းမှာမကြုံဘူးခဲ့တဲ့ရေကြီးရှမ်းမှုနဲ့လည်းအကြီးကျယ်ရင်ဆိုင်ခဲ့ရတာပါ။သိပ္ပံပညာရှင်တွေကတော့ဥဒုယာသီပြောင်းလဲဖောက်ပြန်မှုကြောင့်ဖြစ်ရတာလို့ပြောကြပါတယ်။ဗာဂျီးနီးယားရေကြောင်သိပ္ပံနဲ့နော့ဖော့ခ်မြို့တာဝန်ရှိသူတွေပူးပေါင်းပြီးတော့ရေတက်လာရင်ပြည်သူတွေကိုအတိပေးမဲ့ဆန်ဆာပေါင်း50ကျော်ကိုတပ်ဆင်အုံပြုပါတယ်။ They measure it above the water surface on bridges usually over waterways. This uses local ရေမျက်နှာပြင်အထက်လေးမှာစင်ဆာတွေတက်ထားပါတယ်။အဲဒီက data အချက်အလက်တွေကိုပို့ပေးတဲ့နေရာမှာလဲကုန်ကျစရိတ်တက်တာ satellite ဂြိုဟ်တုကိုမသုံးဘဲ broadband mobile phone data ကိုပဲအသုံးပြုထားပါတယ်။မြို့တော်ဝန်ရှိသူတွေကလည်းရေနှုတ်မြောင်စနစ်ကိုအစဉ်မြင့်တင်ထားပြီးတော့ရေဆုပ်ပိုက်အကြီးစားတွေတပ်ဆင်ထားသလိုမြို့ရဲကရေကာတတိုင်းတွေကိုလည်းတန်တွေကွန်ကရစ်တွေသုံးပြီးတော့ပြင်ဆင်ဆောက်လုပ်ထားပါတယ်။တမိုင်းဝင်နေရာတွေကိုတော့ဒေါ်လာ112တန်သုံးဆွဲပြီးသဘာဝဘေးအန္တရာယ်ကနေကာကွယ်ထားပါတယ်။ဟာရီကိန်းမုန်တိုင်းတွေကြောင့်ရေကြီးရေရှမ်းတက်တဲ့နေရာတွေမှာလည်းအိမ်ချမ်းမြေဆီတွေထိုးကျကုန်ပါတယ်။ဥရူယာတိပြောင်းလဲမှုတွေတစ်နှစ်တခြားပြင်းထန်ဆိုးဝါးလွန်းလာတာကြောင့်အစင်မြင့်ဤပညာတွေကွန်ကရစ်အကာရံတွေတုံးပြီးတော့ကာကွယ်နေကြပေမဲ့လို့လုံလောက်မဲ့ပုံမရှိပါဘူး။ကန်ယူရန်တွေမှာရစ်တက်လာတဲ့အတွက်အဲ့ဒီကလူတွေအမြင့်ပိုင်းကိုပြောင်းရမယ့်အချိန်နှိကလာသလိုမြေနှိမ်ပိုင်းတွေပြည်သူတို့ကတော့ဒီတန်ကလွှတ်နိုင်ကြမှာမဟုတ်ဘူးလို့လည်းသုံးသပ်တာရှိပါတယ်။ဥရူယာတိပြောင်းလဲမှုဆိုင်ရာနိုင်ငံတကာအဖွဲ့ IPCC ကနောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာမှာလည်းအခြားဥရူယာတိပြောင်းလဲမှုဒဏ်တွေနဲ့အတူနှစ်ပေါင်းတရာမှာတခါသာဖြစ်တတ်တဲ့ပင်လယ်ရေမြင့်တက်မှုမျိုးခက်ဆစ်စိတ်တွေ့လာနေရပြီလို့သတိပေးထားပါတယ်။စီရင်နွမ်းပါတဲ့တိုင်းပြည်တွေကအဲ့ဒီတန်ကိုပို့ပြီးတော့ရင်ဆိုင်ကြုံတွေ့နေရတယ်ဆိုပေမဲ့ဒီအန္တရာယ်လက်ကဘယ်သူမှမလွတ်ဘူးလို့လည်းထောက်ပြထားပါတယ်။ It's not like the rich countries can escape this problem. ချမ်းသာတဲ့တိုင်းပြည်တွေကဒီဘေးနဲ့မကြုံရဘူးဆိုတဲ့သဘောမဟုတ်ပါဘူး။သူတို့မှာတတိုင်းတွေဆောက်ပြီးတော့ကာကွယ်နိုင်တဲ့အင်အားရှိတာကြောင့်မလို့ချက်ချင်းလက်ငင်းရင်ဆိုင်ရသေးတဲ့သဘောပါ။ဥရူယာတိပြောင်းလဲမှုကြောင့်လက်ရှိသေဆုံးနေရတဲ့သူတွေကိုအကာအကွယ်ပေးနိုင်မယ့်အစီအမံမျိုးလုပ်ဖို့လိုပါတယ်။တစ်ဖက်မှာလည်းဖန်လုံရီတန်းငွေထုတ်လုပ်မှုအတက်နိုင်ဆုံးရှော့ချရေးဒပိုင်းနဲ့လုပ်ရပါလိမ့်မယ်။ကုလသမဂ္ဂကလည်းလာမယ့်2030ခုနှစ်အရမှာလက်ရှိပမာဏထက်ဖန်လုံအိမ်တန်းငွေထုတ်လုပ်မှုတစ်ဝက်လောက်ရှော့ချဖို့လက်တလောဂရီပြုထားပါတယ်။နိုဝင်ဘာလကျရင်တော့ဗြိတိန်နိုင်ငံစကော့လန်နယ်ကဂလတ်စကိုမြို့မှာဥဒုယာတိဆိုင်ရာညှိလာခံကျင်းပမှာဖြစ်ပြီးဥဒုယာတိပြောင်းလဲဖောက်ပြန်မှုအရေးထပ်ပြီးတော့အပြေရှားကြရအောင်ပါပါ။ဒါပေမဲ့လည်းကမ္ဘာတဝန်းကကန်ယူရန်နေပြည်သူတွေမှာတော့ရေမြင့်တက်မှုတန်းကိုလက်ရှိရင်ဆိုင်နေကြပြီဖြစ်ပါတယ်။
ကျမနှောင်းလာပါ။